ဆီးရီးယားနိုင်ငံမြောက်ပိုင်းရိုဂျာဗာအရက်မှာမုတ်ဆိုးမတွေစုနေကြတဲ့အမျိုးသမီးတီးတန့်ခြေရွာတရွာရှိပါတယ်။နောက်ပိုင်းဒီဒေသအတွင်းအိမ်တွင်းအကြမ်းဖက်မှုတွေထိုးလာနေတဲ့အတွက်အိမ်တွင်းအကြမ်းဖက်ခံရတဲ့အမျိုးသမီးတွေ၊လိမ်မင်းဆိုင်ရာနှောက်ယှက်စော်ကားခံရတဲ့အမျိုးသမီးတွေကိုပါရွာခေါင်းဆောင်တွေကဒီအမျိုးသမီးတီးတန့်ရွာမှာနေခွင့်ပေးလာပါတယ်။ဒီကြောင့်ဖြစ်တဲ့တောက်ဇာနာအိုမှာဆီးရီးယားနိုင်ငံရှေ့မြောက်ပိုင်းကနေသတင်းပေးပို့လာတာကိုတော့ဦးသိန်းထိုင်ဦးကပြောပြပေးပါလိမ့်မယ်ရှင်။ကတ်ဘာသာစကားနဲ့မြို့သမီးတွေရဲ့နေရာလို့အဓိပ္ပာယ်ရတဲ့ဂျင်ဝါရွာကို2018ခုနှစ်မှာစတင်တည်ထောင်ခဲ့တာပေါ့မုတ်ဆိုးမမိသားစု5စုနဲ့စခဲ့ပြီးမကြာခင်မှာလူကြီးလင်းမြန်တိုးလာပါတယ်အမျိုးသမီးတွေဟာအများအားဖြင့်စစ်ပွဲရဲ့ဒဏ်ကိုခံကြရသူတွေပါဒါကြောင့်အခုလိုနေရာမျိုးလိုအပ်ပါတယ်အမျိုးသားတွေမရှိရင်အမျိုးသမီးတွေမရက်တည်နိုင်ဘူးလို့လူမှုအတိုင်းဝန်ကယူဆကြလေရှိပါတယ်ကျမတို့ကတော့ဒါကိုသဘောမတူပါဘူး။ကျမတို့ရဲ့စိတ်ခွန်အားခိုင်မာမှုနဲ့ကို့အကြောင်းကိုအသိဆုံးပါ။ဂျင်ဝါကိုရောက်လာတော့ကို့ကိုယ်ကိုတိုးတက်အောင်အပြင်အချင်းချင်းနားလည်မှုတွေပိုရလာအောင်လည်းလုပ်နိုင်ပါတယ်။ဒီရောက်မှအခုဆိုရင်အိမ်တွင်းကြက်ဖက်ခံရတဲ့မျိုးသမီးတွေလည်းရှိလာနေပါပြီ။ဒီဒေသမှာမုံဆိုးမနဲ့အိမ်တောင်ခွဲမျိုးသမီးရေအတွက်တောင်းတဲ့ချေရှိတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီအထက်ကတချို့ကအိမ်တွင်းကြက်ဖက်ခံခဲ့ရသူတွေလိမ်ပိုင်းဆိုင်ရာအနောက်အချက်ပြုစော်ကားခံရသူတွေလို့အမင်ကပြောပါတယ်အခင်အိုမာကတော့ဆီးရီးယားမြောက်ပိုင်းအဖရင်မြို့ကိုတူရကီတပ်ဖွဲ့တွေဝင်ရောက်သိမ်းပိုက်ခြင်းခင်ပွန်းဆုံးရှုံးခဲ့သူပါအခုကလေးနှစ်ယောက်နဲ့ဂျင်ဝါရွာမှာနေပါတယ်အဇဟောတန်ဗီဒီကတခရီဘန်ဘီပင်ရှက်မနဇ်ဂျမတီမာလာနေတာ9လ6လလောက်ရှိပါပြီဒီနေရာကတိတ်လာပြီးလုံခြုံမှုလည်းရှိပါတယ်နေစရာအိမ်ရှိသလိုကာကွယ်မှုလည်းရပါတယ်လိုအပ်ချက်နဲ့အညီနေနိုင်လို့ဒီမှာဘဝကတည်ငြိမ်ပါတယ်အိုမာလိုပဲတခြားမျိုးသမီးတွေကလည်းလူမျိုးစုမျိုးနွယ်စုတွေအဓိကအုပ်ချုပ်တဲ့လူမှုအတိုင်းဝိုင်းသူသဖြင့် ISIS အဖွဲ့တွေထိန်းချုပ်တဲ့ဒေသတွေမှာအကြမ်းဖက်မှုတွေသူတို့ကြုံခဲ့ရတဲ့အကြောင်းပြောပါတယ်။ကိုခင်ပွန်းအပြင် ISIS စစ်သွေးကြွတွေကရရဆက်ဆက်ရိုက်နှက်နှိပ်စက်တာကိုခံရလေရှိပါတယ်။အမျိုးသမီးတယောက်အနက်ရောင်ဝင်မထားဘူးဆိုရင်မျက်လုံးကိုဖော်ထားတယ်ဆိုရင်ကျိန်တန်ပေးခံရပါတယ်။ဒီမှာကတော့အဲ့ဒါမရှိတော့ပါဘူး။ဒီမိုကရေစီနဲ့လွတ်လပ်ခွင့်ကိုခံစားရပါတယ်ဂျင်းဝါခြေရွာစီမံကိန်းကိုတော့ဒေသဆိုင်ရာအဖွဲ့အစည်း၃ခုကငွေကြေးမှတည်ပြီးတည်ထောင်ပေးခဲ့တာပါဒီနေရာကမြို့သမီးတွေအတွက်လုပ်ကိုင်နဲ့အိမ်ယာတွေကူညီထောက်ပံ့ပေးဖို့ရည်ရွယ်ခဲ့ကြတာပါစီးရီးယားနိုင်ငံမှာပြည်တွင်းစစ်နဲ့ ISIS စစ်သွေးကြွတွေကိုတိုက်ခဲ့တဲ့စစ်ပွဲတွေကြောင့်မြို့သမီးတွေထောင်ပေါင်းများစွာမုတ်ဆိုးမှဖြစ်ခဲ့ကြပါတယ်အမျိုးသမီးတချို့ကတော့စစ်ပွဲတွေကိုမြို့သားတွေကစားခဲ့ကြပေမဲ့နောက်ဆက်တွဲစိုးကြိုးတွေကိုတော့မျိုးသမီးနဲ့ကလေးငယ်လေးအဓိကခံစားကြရတယ်လို့ပြောပါတယ်ခင်ဗျာ